ကျွန်တော်သားရဲ့တင်ချစွမ်းရည်ကိုစမ်းသပ်မှာပဲဖြစ်ပါတယ်โอเคတားနာမည်ဘယ်လိုခေါ်လဲ ဆက်ကိုလေ โอเคတက်ဘယ်လောက်လဲ ဆက် တက်ဘယ်လောက်လဲ ငါနဲ့ โอเคโอเคမင်းပဲနော်တစ်နဲ့တစ်ပေါင်းဘယ်လောက်လဲ နဲ့ နှစ်နဲ့နှစ်ပေါင်း လီ ခက်တာမင်းမနော်9နဲ့6ပေါင်းတိကျလောက်တိကျခိုင်းတိကျတိုင်း9နဲ့6ပေါင်းမလား ဆက်တဲ့ โอเค9နဲ့8ပေါင်း ဆက်ငါ โอเคခက်မနော်9နဲ့9 ဆက်ချောက် โอเคတော့တယ်ကွာဟုတ်ပြီ10နဲ့8ပေါင်း ဆက်ချောက် ဟုတ်ပြီ9နဲ့9ပေါင်း ဆက်ရှစ် ဟုတ်ပြီခက်တာထပ်ခတ်ပြီနော်15နဲ့15ပေါင်း တောင်းပဲ 25နဲ့25 ငါပဲ โอเคတော့တယ်ကွာ64နဲ့64 တရားနာဆက်ရှစ် ဝါတော့ပါပြီကွာဟုတ်ပြီ200နဲ့20နဲ့220နဲ့ပါ 220နဲ့220 20နှစ်ခါပေါင်းမယ် 220 မဟုတ်လေ220နဲ့220နဲ့ပေါင်းမယ်နှစ်ခါ လီယာ ဟုတ်တယ် ဒီပဲ โอเคတော့တယ်ကွာโอเค face back โอเค good job 156ကို26နဲ့မြောက်ဘယ်လောက်ရလဲမသိတော့လားအဲ့ဒါအနှုတ်မေးပဲ9ရက်နဲ့9နှုတ်ဘယ်လောက်လဲ လီယာ ဘယ်လိုသိလဲ9ရက်9နှုတ်4ဆိုတာ ပြရပါကူငါနဲ့ဒီရဲ့ဘန်ကူပြီလို့ ဟုတ်ပြီ30ရက်4နှုတ်ဘယ်လောက်ကြက်မလဲ 6ကျန် ဘယ်လိုသိသွားတာလဲဘယ်လိုသိတာလဲ 6တဲ့လီရဲ့ဖိုင်တက်တယ်ပြီလို့ကွာ